อดอลูเมนะเมญญะมะเมนโตอิวิเสนอุไกอุโสตุโกขันยุโรมุไถตะโตมะมันตะมุฏฐะตะมะผ่องมะเปียนตะยันบุญญัญภิญงาตัญญียะธรรมะลงสงเตียบุงโกอกุอะสินติเมญโรมุโสเมสวะเปียงมะกวะอดอกงโนโกบาเนตะกวะปิสงโนมุโสเมสวะเปียง ตัตตาลูณะเปมาตัตตวะโตอิเสยาตสุสิผิดโดมุโสเมสวะเปียงโกฏันติสาลิบาเมตยาโกไปชาถิ่นเถติมิญโนมุโสเมสวะเปียงติสาลิเอ็งโกไรเมญฤยมะภิญวินฤตะปิฤฤโกแลติเสโดมุโสเมสวะเปียงภะคะวาเอตริยาสะติ ဘုံ၆လီနှင့်စုံကြီးပြီးွားတော်မူသောမြတ်စွာဘုရားကိုရောမြတ်ဤစိတ်တော်ဆိုးပိုင်နိုင်နေတော်မူခြင်းဒီဟုသောဣတရိယဘုံတော်မဖို့နိဗ္ဗာန်ကိုတောင်းသောလောကုတ္တရာတရားဒီဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာသုံးပြသောလောကတွင်ပြန့်နှံ့ကျော်စောခြင်းဒီဟုသောယတဘုံတော် ဂုဏကိုပါနေတကွာဘုံတော်၆ပါးနှင့်ပြည်စုံတော်မူသောမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားဩရိတ်သာယိမှန်၍စေရိယတတ္တုစေရိဓမ္မစေရိဩရိတ်သာစေရိပရိဘောဂစေရိတော်များနှင့်ဆင်းတူတော်များအာဣမံဘုံဘဝပံမျိုးစုံတို့ဖြင့်ဒေမ နိဗ္ဗာန်ကိုကြီးမှန်၍ပူဇေမဆက်ကလူတန်းပူဇော်ပါကုန်၏အရှင်မြတ်ဖေယျယနေ့ယခုဤသို့ဆက်ကလူတန်းပူဇော်ရသောအကျိုးအကြောင်းဖေယျတပည့်တော်တပည့်တော်မှအပေါင်းတို့သည်ဦးခြင်းစေရနာခြင်းစေရသိခြင်းစေရပေါင်းတို့ဤကေယကုံရငိမ့်အားဖြစ်သောနိဗ္ဗာန်ရွှေပြီးမြတ်သူဝိဘဝတူတူနှင့်ရလွယ်ရောက်လွယ် ကြည်ကြပွားပြအထုတ်နိုင်ကြကုန်သောအမျိုးကောင်းသားယရနာအမျိုးကောင်းသမီးယရနာများဖြစ်ရပါလူဤအရှင်မြတ်ဖေယျ ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါးဥထိပ်ထား၍သီလကုံတမာတိကုံပညာကုံဓမ္မကုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးပူဇော်ဖူးမြော်မှန်လျော့ကတော့ကြရအောင်ခမညာ ဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသခတိသောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငှာပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင် ဖရာယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါးတို့ကိုအယုအသိအလေးအမြတ်လက်ဆုံးရှိခိုးပူဇော်ဘုမြော်မှန်လျော့ကတော်ပါဤအရှင်ဖရာသစ္စာမှာစိတ်ချမ်းသာ၍ လောယသန္တာပြိဝစေကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေယံအလုံးဟာ
Paya, Miasong, Yerna, Dia, Miasong, Yerna, Danga, Miasong, Yerna, Yerna, Yatoma, who are. Yodi, Mianu, Lesso, Mui, Shikobuso, Fumio, Manio, Groja, Dota Gisa, Garo, Panama, Gudu, Sirena, Shavia, Ducha. Shane Kama Savi, the Shijin, Jama, Jinko, Avla, Jiwachi. Yamjinya Jijin Sashino Gonyu Chana, Mingla Bonuni, Jesum Yap Jini. Nevan Yao Jang Durongonu, Jindiao, Jinjan Yoko, Ato Nanya Gondi Pivi. Duka Katne Chunyam, Yanivan, Lutimian Sauce, or Gozi Gung up Yamabu, Nanyava, see. It is Sule Pia or Louis Jimpea. Ahamati Titari Nata. Athenga tamanagadam upotata tila damaya sami anogaham katwa tila deta mevante dutiyami ahambante titarinata athenga tamanagadam upotata tila damaya sami anogaham katwa Dila deta, me bante, tatiabi, hamante, titarinata, athenga tamanagadam, upotata dila, damaya sami, anokahankatua, dila deta, me bante. Yamahamwada mitamwadita Amma Bandiva Shimpaya Amma Dada Bhagavado Arahato Dhamma Dhambuddhata Namo Dada Bhagavado Arahato Dhamma Dhambuddhata Namo Dada Bhagavado Arahato Dhamma Dhambuddhata Namo Tata Bhagavato Arahato Tamang Pambuddhata Bodhandaranangisami Dhammandaranangisami Dangandaranangisami Bodhandaranangisami Dhammandaranangisami Dangandaranangisami Dudiyambi Bodhandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dangandaranangisami, Dudiyambi Bodhandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dangandaranangisami. Tadiyambi Bodhandaranangisami, Tadiyambi Dhammandaranangisami, Tadiyambi Dangandaranangisami, Tadiyambi Dangandaranangisami, Tadiyambi Dhammandaranangisami, Tadiyambi Dangandaranangisami. Tarana Gamanam Paripounam Amma Vandivashibhaya Panadi Bada Viramani Taitavaram Tamadhi Yami Adhina Dana Viramani Taitavaram Tamadhi Yami Abhyama Sariya Viramani Taitavaram Tamadhi Yami Mudavara Viramani Taitavaram Tamadhi Yami Tura Viraya Vikala Bhojana Viramani Taitavaram Tamadhi Yami Nisla Gita Varita Vituka Tatana Malaganda Videpana Dharana Mandana Vidana Dhana Viramani Taitavaram Tamadhi Yami Ausatayana Mahatayana Viramani Taitavaram Tamadhi Yami Didarani Nataha Athinga Tamanagadam Ubodhata Thilandamandarugan Kadawa Abamadhi Natambadita Amma Bandivashibhaya
ဒါနာတော်နှစ်2569ခုနှစ်တောသရင်လပြီးချောင်း9ရက်မန္တိတိုင်းဒေသကြီးပြုံးတွင်ခရိုင်ပြုံးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းလိုက်ဓမ္မရတိဓမ္မမဟာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်းခြင်းမှာပြုလုပ်အပ်သည့် ဝါရင်းကာလဓမ္မပူဇာထုဓမ္မသဘင်ခန္ဓာ၌ကွယ်လွန်သူဖခင်ကြီးဥတ္တမောင်အားယေရှု၍ဥတ္တမောင်အားယေရှု၍ပသိဉ္စမြို့နေမိခင်ကြီးတော်တောင်းမီအမကြီးတော်ခင်တန်းနှင့်ဥရွှေရေတော်နွဲ့နွဲ့ပြုံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်။ မထေမြတ်တို့၏အမတ်တရားစကားများအပိုင်း30နှစ်တရားဒေသနာတော်ဒီနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူးဖတ်စွာတော်ဝန္ဒနာပနာမအာတိတကထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂေါတိဟိပိယပမိယံကာလံကရုဏတော်ဒီတုကရာနိခေရံကတောလောကဟိတာယနာထောနမောမာကာရုဏိကတ္တတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပွာလိုလာတောင်းတကုံပေါင်းခ
Kappa Godi Hibi Grigaba Ye Dwet Din Chadubshin Nole Abbe Miyan Ye Dwet Dain Da Phobya Jingha Maswan Nai Mato Kala Liya Din Che Dini Gaba Shijado Kalabalo Loga Hidaya Dada Loga I Ajosiva Loga Adi Dogerani Osa Adde Chile Inga Midaji madami danin that has any sonyan yihu. Jadita wang adwe asu long kayen no murugo. Ground up hiyapshi yan yi dan jo go ato do muyadi shibi. Kiran lechim yellow at that song layen alo sewan goroi bemanyendo. Kadawa danan jimpamya swa yodo mugaya shalibi. Mahagaruni gadadda dewa miyayin weta gedu tana chikhi mahagaruna shimshi domudo. Tadana tada vidya miya swadadwa ii. Chanda si ba lula daunda kumbong khadapshi. Nata miya tushinom yapya a. Namo yudhi pyaum pyo manguliyo vi. Kroyo jo shikho jindi Atuwa uedu sinze madwi pshibha se dadi Mati miyadu I Amadeya sakamya Apayinda sehne Tikini When now with her, Matimia, Madea, Sagao, Jana, Jaya, Mapshit. When now with her, the Bugua, two chari, Matimia, the Valu, Pure. I will a rose rope. Piano, theta, tap, minane, ganging up, Casabo, Casabet, Chilu. Your mercy, take that up, may not yet, thank you, Jim. There's a more do the work as I walk as I bet him. Do have bow and get a book or two. Then you will do what to chart and look your own. I don't do what such young woman be yogi. Do be yogi, my dear, as a garlic. Parley looks sweet. To be honest, you leave it, Diniama.
Pajang di sana piore sura, nampai jaro, pihitulu ya tuar. Kebiasaan sana piore ada segalibu. Nila ba wana rusira, tidak wari rus tu seindera. Ena gawagat tensana tidila ramayan diman. Tu ye kebiasaan ya. ลาเลลาเลยเปียวทาเรตะกะลงเลยอ่ะเลยโตบ่วยตองบ่วยกะเลลุเอ้ยตูเปียวเรตะกะเลยอ่ะอะแล้วเดฟเฟกก็เลยชินๆเลยป่ะตีตีลาระมยันติมาอลนลับป่ะเดตอรี่ตองนี่ฮะตูสึกกูเปียวมุ้ยสีเด้ลุตูเปียวดาเนาะเออตูซาพั่วทาดาไอ้ตอรี่ตองนี่เยเดฟเฟก ลับบ่าวกูตูซาพั่วพี่แล้วเปล่าได้ครับนีลับบ่าวนานีลับบ่าวนารุสิดานีลับบ่าวนาสุรานีละสุราเซญญูญุปยาไม้ไม้อัพพะสุราเต็งดองเต็งทดเออเต็งดองนี่กูจี้มั้ยสิเซญญูญุ เน็บยาบยาไอ้ยองนี่ป่ะเนาะเต็งไดจี้ดิโมยอรอมเลยลุตัดละเดเต็งผู่ดิบ่เข้าแพ้เนี่ยญุ่หมายนี่เดเต็งหนองนี้ดิลุอเวอะนี่ลั้นจิไล่ลุษิดิตองนี้ดิฮะดิเซญญุญุเนี่ยโมดาเต็งเลยจี้ดิลุเต็งญุเต็งแม้จี้ดิลุทุลุท่องหลองผิดนี่เดอลอนเน็ดแต่ลั่บบ่าเด เนตเสียกองบีหลับบ่าเดตองนี้ดิเอริตองนี้ดิมาตีตะวารีอลนอเอเดเสียไอนี่ยีรีเลสิเดตุสิงดราอลนกูตันชินชินเจเรเนียตะคุผิดเดโอเวอะนี่จิไลอลนกูตันแปมพี่รอเอสิกนี่เดยีรีสิเด ชีไอนี่ชีกันนี่ชีเดตองจีไอ้ตองจีเดก็อนิกะจิไล่มั้ยสรุษิยเลยไอ้หน้าขอบกะตินสนาตองกูจิไล่ลุษิยมูยหัวฉะปี้เดเฉิงเล้มาสวยตองเนก็ถั่วละเดกะรีบาอนิโลปูกองเลดิชีเดสไกตองมาเลยตุ้ยปูเดเงินๆเนาะจิไล่ลงๆเลดิ ตัวเล็ดเด้งของเราตัวสิกรีบาอย่างใดไหมกรีบานี้อย่างใดไอ้อะไรนี่กูไอ้หน้าขอบกะตะแกกูตุ้ยอย่างเส้นนี่นี่ตุ้ยตุ้ยเนี่ยไอ้หน้าขอบกะลูกสุดเลยปูอย่างนี้เลยเนี่ยล้วนพงทาร์เลยแต่นี่อาเปลี่ยนเปลี่ยวไหมสุรุษเชนเลยไอ้ตองนี้ฮะ เอาเวียนนี่จริงเสียงโยบีรอในตอนเลยเว้ยปั๊บเป็นเนี่ยยาดีมาตัวชีไรลูกชิคนนั้นนี่เนี่ยเด็กปั๊บเป็นเนี่ยล้อมมือทาร์เลยลูกที่รู้สู้ไม่สู้เลยสู้ไหนเอริตอริตาวนี่ฮะตุสิกุสวยสองท่านไหนเนี่ยตุฮะตอริเปียวอ๋อที่ตาวนี่เดียตุสิกุพันซาทาร์บาสวยอยู่ทาร์บาลูก ถ้าตู้เย่มาเดียสก้าเขียนสั่นสั่นเปลี่ยวละเพี้ยนนี่เออเราบ้าจังดีสก้าเปลี่ยวรู้แต่มาอ่านเปลี่ยวไม่สวยดอกบัวดอกบัวสก้ามีรูปเช่นเดียวเขียนสั่นสั่นเปลี่ยวทาร์สโรแต่ยานเนี่ยมันสั่นอับผู้มันสั่นอับผู้รู้ถึงเอาถึงเสียชีเดียบเนาะถึงเอาถึงเสียชีเดียตัวตู้เย่บอกว่าจะจังเลยอยู่จีไรตู้บ้าไปรู้ดีสก้าเปลี่ยวตัวเลยสโร ตุ้ยอดีบอกว่ามาดังกับเบี้ยสารงสออัฐทัตติเนี่ยสอพยาปุ่นเนี่ยเฉยมาดูฮะตรีสัมบัวมาพยาปุ่นเนี่ยเฉยเนี่ยตัวเจ้าแล้วตอนนี้ยาสุราตั้งวิกาอยู่เสียไปพออีรูดูเรื่องก็รู้ว่าพยาปุ่นเนี่ยเฉยมาพากองพิเนเรเราไม่ดีกูเนาะลุงแบบเช็ดเดือดลุงเช็ดเลยไม่เฉยอากองตะกองกองเนาะพิเนมาไปก็รู้ว่าพยาปุ่นเนี่ยเฉยมา
เนาะลูกตาเดียวอนีเนี่ยสุญเนี่ยเตียนากวินยาได้เนี่ยมามาผิดลูกพระป่วนเลยสุดแล้วตะเรมจ้าได้เนี่ยยောက်นี่ล่ะเลยผิดได้ตัวโมตะเรสัมบัวยောက်นี่ล่ะเลยผิดได้อเกยมิตาณัฐบัวยောက်တယ်ဆိုလို့ရှင်เนาะตะเวสัจจะเตียฮ้อตรงก็จွတ်มาပဲเตชาเนาะณัฐดิဖြစ်บางละตรงสุญตะเวสัจจะเตียฮ้อได้อาคามาญัสวะพระศรีลายောက်ပြီးတော့ 1,000 ဆင်ကုန်းညတဦးသာလင်ဓမ္မစက္ခုဆိုတဲ့သောတပတ္တိမဉ္ဇဉ်ကိုရခဲ့တာဖြစ်တော်လဲဖြစ်မှာပေါင်းကြတော့ 19မယ်ဆိုလို့ရှိရင်နတ်တွေကအသိဉာဏ်ပို့ပြီးတော့ထက်ကြတယ်သူတို့ရဲ့ခန္ဓာကိုယ်ကတန်ရှင်းမှုပို့ပြီးတော့များတယ်ဒါကြောင့်မို့လို့ခန္ဓာကိုယ်ရဲ့တန်ရှင်းကျမ်းမာမှုကြောင့်အသိဉာဏ်တွေဟာပို့ပြီးတော့လူသားတွေထက်ကြတယ်ထက်မြက်ကြတယ်ချက်ခနဲ့ဆိုနားလည်သွားတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်တယ်ဒါမို့ဓမ္မစကြာတရားဟောလိုက်တာနဲ့နတ်ပေါင်းအသင်ချေကျွတ်တန်းဝင်သွားတယ် အဲ့တော့ဘုရားတဆူပွင့်တဲ့အခါမှာအဲ့ဒီဘုရားပွင့်တဲ့အချိန်မှာမိမိကိုယ်တိုင်ကလူလာဖြစ်ပြီးတော့ဘုရားပွင့်တဲ့ဒေသမှာလူဖြစ်ဖို့ဆိုတာမတမခဲနဲ့အရာတစ်ခုဖြစ်တယ်နော်မတမခဲနဲ့ရှေ့ရောက်မှတယောက်ပဲအခွင့်ကောင်းချုပ်တယ်လို့ဆိုတာရှေ့ရောက်တဲ့တယောက်မှာရှေ့ရောက်သောပုဂ္ဂိုလ်တွေကဘုရားပွင့်မိမယ်လို့အကျိုးခံစားခွင့်မရကြဘူးတဦးသောပုဂ္ဂိုလ်သာလင်းမြတ်စွာဘုရားပွင့်လို
When I was a material at Lauha, the reason why I yelled. The reason why I yelled there, come and do a bab shit, not so. The winner da, so that me cheat him. That me and Namebo, no. The Avarido, don't have a little chindwin, no sorry. Talawadido, sorry, me and Namelue. Indian and Amashira meet them, you go winner da, look for it. Atada di Piala Taga. Every winner so that Mietema, Lady Jirigo, boy, young. Lay Sura, Jire or Jessare, Gomo let it. Later was Sura, Alon Dijanet. She or Goyo, Nadan Jessare, the Roa Mupin. Dear do ha, a queen ye gong ye no. Do I gang gongness, Rada? There is a wap shippy menu. Do I gang gonga? Pajan Rose, do go more dead ladder, a chain lima. Atadadim, yes, of Yaga. Who began with Joa Malu, gombo my yanni, a chain at Dacho. And a little Dacho net chama. The Tarawas who are led through ye, a decent Kalidia sheet. No, decent sheet. But they will of all men, the Johnny Aquiri, the Chokuyan, yes, on Tochi. No. The chocolate is a gym, yes, I'm told you. The chocolate of your usual name. Oh, dear, dear. Do yay tie and dee, Eddie Gong. Lumian and Eddie were lit on. Shall I put her a loose or shawne? Queer deed. Error did late here lay. Go more delighted chamber. Gunna my yan need it. Yes, of yaw, mean light. Mean light there chamber. Do my genius city, pit. Pit me up. To say them a babola, don't know, sir. Who began cumulone do de bon, daro, ganama yanni, we say. Who began cubo, leji, that chile me. True, do me, papa, no? Hello, do we like to do we need to? To say them a blue pit, don't so, piano, do dora, doa, bido. Do canago, a le, lake, a le, dee, lame, hopu. Clay, leji, lau, she did, no? Lake, cheese, aji. Lady Lashido. Do say there, Hobet can't do a mess, you know, do jog or more dead beetle. Do her hobetty on boat beach and light her look. And say, Tim, a ball at a chamber, yes, of yale. Tea like there. Do say good tea like door. Anana la beetle. Yes, of yachin, I yell at a lady. Do sana dime, yes, of ya. Do jog or more dead beetle, yell at.
ကြီးရလဲမတမ်းမှကြီးတော့လေကြီးလောက်ရှိတယ်ဆိုအဲ့ဒီဘုံတက်ရလိုက်တဲ့အချိန်လေးမှာမြတ်စွာဘုရားကိုဟိုဘက်ကန်းရောက်အောင်တည်ဆောင်သွားလိုက်တာသူကနော်ရေထဲဆင်းသွားပြီးတော့မြတ်စွာဘုရားကိုကြောကုန်ပေါ်မှာဖရာတက်တဲ့အချိန်လေးမှာခြေမဆူရအောင်ရေမဆူရအောင်ရေပေါ်မှာကူးခတ်ပြီးတော့မြတ်စွာဘုရားဟိုဘက်ကန်းရောက်ပို့ပြီး အဲ့ဒါသူ့လုံးတဲ့ကုသိုလ်ကောင်းမှုပဲအဲ့တော့တိရိစ္ဆာန်ဘုရားနဲ့ကြုံတဲ့အခါမှာလည်းပဲကုသိုလ်ကောင်းမှုလုံးလိုက်ကြတာပဲဒီလိုပဲလူဘဝနဲ့ကြုံမှကုသိုလ်ကောင်းမှုဆိုတာလူဖြစ်ရတဲ့ကုသိုလ်ကောင်းမှုမလုံးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတာနော်အဲ့တော့စိတ်ဓာတ်တို့ဝါသနာတို့အကျင့်တို့ဇယိုက်တို့ဆိုတာအမှန်တမ်းအရေးကြီးတယ်ဒါကြောင့်မို့လို့ခုဘဝမှာဖရာလက်အုပ်ချီ
allegiance to Kuya, Dama, Dichar. They are nigh and let the Anna allegiance to Kuya, Saturday and Levy, Adinians are allegiance to Yama. Dajamo, Pave, Chippy, Gaunet, Lotacusa, allegiance to Kuya, Lotham, Pit, Gaunet, allegiance lady, do we call Tabo, low at them? Edelu uttered at the Yas of Ya, Jomo, Dimbi, the Hovaganya, on Bolayara. To say them, my china, I a chit. Every good do job. Do ha, labor I got. They so near come. Do boy yaw. That boy yawning. Carly was up than the arema chinle. Luri than the arema chinle, Sura. Kanga lame muse on shira. Tiwa gona lobe mellow. Tiwa, magona locate a relation animal. Pia long the villa. Today's I'm said they were a sheep, no? That you are sheep. Edo, Tikudu come mucha. To Lupsit lade, let yaude kajaro. Yet they whoop beetle. Dorema a name yard. Tajamu door allow to chinat. To need a dorema a name yard. Nay, Lucian, loose her the watch out. But the webs of you. Poyiro Kurango Gangeroa send it dialogue and navy, such on the loutia. Sagain down you, my naked. Eight of us a gain down you, a canis a gain down you, number two. Alone day say day, Garibari may out devu, than chesa devari machine woo. Yanni knew when you is so ye, chattity howdy, a beamatra yevu. Ya solution, John by day, beauty. Edit loose a gain down you. Nisuin, Shinan lady, Nedan lady, Vajare, Ludan day saint lady. Show me on lady, landlady, I let genuinely be the other daughter, landlady, Vashidibo. Piavatu, yes, silly than lady, Nedan lady, Ned. Evident day saint, yank that theatre, Erichino. Yama degrinesuin, Tondoya, Satiku, Bawanjin, Satiku, Sanaku, Satohu, Salu, Sagainder Ayale. Every day, my journey, Chame. Naku, I eat a pure journey. My piena, they sangagu nejama piena. No? Sangau nela jama. Tihau, Colamo plan, Simangaya, Nanganya, Pien Bilo. Ain't now do la po miala. And you know what was a kind of doabo sura? San Yibago, Nenekuga. Sakanga ne manly doja, San Yibaka. Gadali Mangli and Nebido, Nene Song Labido, Shimishan Lassikango Layare. Elomo Mangli Dwajemi Soroshi, Tomo Sikano, Shimishan Lassikanoa, Nello Corret, Tamane Capido, San Viva Goku, San Viva Ma Yata Si Bideka, Manalia Shansu Buddha Rupa Rosiare. Ero, Manali to call Dwabos at the Nico Nepo, no? It has all I may. The chichuine, shirema, toyame, erilu, toile, ketta, let the jounce. So, kind down yet, they say, yin tetna. Yasui, jown by danny, jar, chindy hot, chatty hot danny jar. The currently chi hot danny jar. Erilu, let's see me, alem shoe. Yasui, mounted many rich. Erilu, they say, yin tet. So, I don't know, man, need it, a chingly yard, like a car.
Yuri Yari Rema say, yes, he shook the and I shook the lutin lad, Jah. Oh, Dad, the Wawab. Yuri Yarema Jira Bogo Jaro, Do Yau in Jout. They say, Nay, go my jaifu, to repeat that demo. Legends or a mule, to repeat that demo. A goody when I was a material lonely aha. Dore, yet they would pit beetle, Doya. တော်တယ်မှာနေပြီးတော့တရားဓမ္မနဲ့ပျော်မွေ့တယ်ဒါကြောင့်မလို့သူကတောနေတဲ့အလေးချင်းရလာခဲ့တယ်လို့ဆိုတယ်အဲ့ဒီနောက်တန်တရားထဲမှာလဲပြီးတော့နောက်ဆုံးကတ္တဝမြတ်စွာဘုရားပွင့်တဲ့အချိန်မှာသူဇာလံပြန်ပြီးတော့ပေါ်လာပြန်ကတ္တဝမြတ်စွာဘုရားပွင့်တဲ့အခါမှာသူဟာတရိစ္ဆာန်ဘုရားရောက်သွားပြန်တယ်အဲ့တော့အဟောစရာကောင်းတယ်လူဘဝ ဖိုးကြီးတို့တွေဟာလူဖြစ်လိုက်เนาะတရိစ္ဆာန်ဘုရားရောက်လိုက်များသောအားဖြင့်လူတွေအဖြစ်များတဲ့ဘဝတွေဟာအပယ်လေးပုံလို့ဆိုတယ်အပယ်လေးပုံလို့ဆိုတယ်အခုဘဝလေးမှာလူဘဝလေးလာဖြစ်တာဆိုတာခဏတာမြဒီကဲဆောက်မှာလာတဲတဲ့သဘောလောက်ပဲရှိတယ်เนาะအဲ့ဒါကောင်းတာလုပ်လို့ရှိရင်တော့ရှေ့ဆက်သွားရောက်သွားမှာမကောင်းတာလုပ်လို့ရှိရင်တော့အောက်ပြန်လှည့်ဖို့ကပိုများတယ် เนาะแกซ่าออกมายောက်နေတဲ့ตบอเลยเออจิဒီปกปู่ตุญญะตองมาเว้ยกั่นแยอแห่อเปียงจ้ะรอกัตตวะเมสสารพะยาป่นแห่เฉยมาตูก็บาลาผิดตึงซูโคตะกองลาผิดเปียนโคสุเรกองก็แลอารมณ์ตีแห่ไดเว้ยลูกฤณีแห่ไอ้อโมบอมมาณีดาโคติเป็นมอณีเลยลูกเต็มไม่รู้อย่างเนาะติเป็นมอณีเลยเต็มไม่รู้อย่าง အဲ့တော့မြန်မာနိုင်ငံလိုပူတဲ့ဒေသမှာလာခိုးရှိသလားအောင်မေးတာဘယ်ကောင်မှာတော့ဂျာမနီနိုင်ငံရောက်တော့လဲအိမ်မိုးတွေရောခိုးရှိပြန်ဂျပန်ရောက်တော့လဲခိုးတွေနဲ့အမလေးခိုးဆိုတဲ့ကောင်ကလဲဒီကိန်းခန်းကြီးတဲ့သွန်မိုးနဲ့အိမ်မလဲတာသူကကတ်နဲ့ဆိုရင်သိမနေဘူးเนาะဒါမှမဟုတ်လူတွေကတင်စားပြီးတော့ခေါ်ကြတယ်တတိယအိမ်မလဲတဲ့လူကိုခိုးလို့ခေါ်ကြတယ် ตัวโมเนี่ยไอ้นี่เองก็มาตั้วเลยไอ้ซุบสุตั้วไม่เลยเนาะไอ้หลูโคสุเรอะกองอ่ะอโมบ่มาหนีเล่นชื่อจ้ะไอ้หลูโคผิดแต่อะคําฮะตัวอ่ะตอเรมาตั้วหยอกเจ็ดซายิงอสาชายิงก็หนีไปแล้วตอเรมายันดอตัวฮะ มิตรตาภาวนาปွားပြီးတော့နေတဲ့ခုတော့မิตรตาပွားတယ်ဆိုတာဘယ်သူ့ကိုမှရံမရှာဘူးမမောင်းဘူးငဲနဲ့မပြစ်ဘူးဒုန်းနဲ့မရိုက်ဘူးမချောက်ဘူးမလှမ်းဘူးတိရိစ္ဆာန်တွေဟောအဲ့တော့တိရိစ္ဆာန်တွေကလည်းတိတယ်အဲ့ဒါဂျာကြီးလာလာဆင်ကြီးလာလာသူကသူ့မေတ္တာလေးနဲ့သူနေတာဆိုတော့အော်တိရိစ္ဆာန်ကလည်းကြည့်တယ်နေငါလုံးမဲ့လူလားမလုံးမဲ့လူလားသူတို့တိတယ်တိတယ် เออตัวตัวเอ้ยเซซินนี่ตัวโหลเอ้ยเซซินนี่จ้ะตัวอันนี้อยู่มาตาจောက်ตาโหถ้าหมดคุยอ่ะเมษองโทจิเลยสอดาตะคาตรงอ่ะง่าเกเนี่ยถูกกูเลยคุณเนี่ยถูกอ้อมมาล่ะสอเลยจောက်ใส่เนี่ยจิตาแล้วผิดเลยเว้ยเนาะเออหลูตริษันนี่มาแล้วเว้ยตะบาวะอภิเรอติสิทธิ์คลีนี่เนี่ยดีโคลีอ่ะแหละมิตรสารปွားไปတော့ตรวาฤาบอมมาดีมิตรเตียเนี่ยณีเด ยันตวะอนีนายောက်တဲ့အခါကျတော့စိတ်နှလုံးအေးချမ်းတယ်ခိုးဆိုတဲ့ကောင်လည်းတိတ်တည်တယ်အစာကျွေးစာကျွေးရင်လက်ပေါ်တောင်လာနားပြီးတော့စားတာပဲလေခိုးဆိုတဲ့သဘောတရားအဲ့ဒါလို့အင်တန်မှတိတတ်တဲ့အကောင်မျိုးတွေဖြစ်တော့မေတ္တာတရားပွားပြီးတော့နေထိုင်တဲ့ရဟန်းတော်ဘုံမှာသူကစိတ်ကြီးညိုတယ်ကြီးနူးတယ် ကြီးညိုတယ်ဆိုတာလူတွေလိုသရတရားနဲ့တော့ဒီလိုတော့မဟုတ်ဘူးပေါ့နော်စိတ်ထဲမှာကြီးလင်းနေအေးမြတယ်စိတ်ထဲမှာစိတ်ဝင်စားတယ်လာတယ်အနိနာလာတယ်အဲ့ဒီဘုရားနေရင်ကနေပြီးတော့သူဟာခိုးဘွားဆိုတာသိမ့်မကြလိုက်ဘူးပေါ့ကသဘောဖျားပွင့်နေတဲ့အချိန်လေးမှာခိုးဘွားရောက်ပြီးတော့ခိုးဘွားကတည်တဲ့အခါမှာဗာရဏသီပြည်လာပြီးတော့လှူလာဖြစ်တယ် ရန်တော်တို့ရင်ကြီးညိုတဲ့စိတ်တက်ကလေးကဝင်လာတဲ့အခါကျတော့ကတ္တဝမြတ်စွာဘုရားသာသနာကလည်းရှိအဲ့ဒီမှာမြတ်
ยัสสาวะเตยาจานายะเดอะคามาตันเวกผิดปิ๊ดตุหายะหันผิ๊ดเลยกัตตะบะพะยาเล่ถะมายะหันผิ๊ดปิ๊ดกุตุกังหูรีลุ๊ดเดกุตุกังหูลุ๊ดเดซอกัมมะทันภาวนารีปัวเมียทุ๊ดเดตีราซ้องช่องเดเอะเรลุทาธนามายะหันบัวเนนี่ถ่ายปิ๊ดตั้วเอะเรลุเนกัตตะบะเมสสาวะพะยาเล่ถะกันนี่ปิ๊ด သူဟာတန်တရားလေလဲသွားပြီးခေါ်မမြတ်စွာဘုရားလက်ထက်ရောက်တဲ့အခါကျတော့ကပိလုံမြို့မှာဝိဆကွတ္တဆိုတဲ့ပုံနာအိမ်မှာပုံနာရဲ့သားလာဖြစ်ပြန်တယ်။ရသန်းလာဖြစ်တဲ့အခါမြတ်စွာဘုရားလောင်သိတ္တထမင်းသားလည်းမွေးဖွားလာ။အရွယ်သူတွေဆိုတော့သူလည်းအဲ့ဒီနဲ့မတိတ်မရင်မြတ်စွာဘုရား ဒီသူကတော့အဲကပိလို့ပြေးမှာပဲဒီလိုမွေးဖွားတယ်အဲ့တော့သူဆန္ဒကသူကိုယ်ဝန်ရှိနေတဲ့အချိန်မှာသူမိခင်ကဘာချင်းချင်းတတ်တယ်လဲဒါဒီကိုယ်ဝန်ကလေးသူငယ်ရဲ့အစွမ်းကြောင့်ချင်းချင်းတတ်ကြတယ်လို့ဆိုတယ်တခုခုစိတ်ဆန္ဒဖြစ်တာကိုပြောတယ် စိတ်ဆန္ဒအာသာပြင်းပြတဲ့စိတ်ဆန္ဒတွေဖြစ်တာဘာဖြစ်တုံးဆိုတော့တောတွေတောင်တွေရှုခင်းတွေကိုလိုက်ကြည့်ခြင်းတောတွေသွားခြင်းမြို့တွေရွာတွေမှာမနေခြင်းဘူးတောတွေကိုသွားကြည့်တောတွေကိုရှောက်ကြည့်ခြင်းတဲ့စိတ်ဓာတ်ဖြစ်လာတယ်အဲ့ဒါသူရဲ့ကိုယ်ဝန်သူငယ်လေးရဲ့လှုံ့ဆော်မှုစိတ်ဓာတ်ဟာမိခင်ကိုလာပြီးတော့ရိုက်ခတ်တယ်လို့ပြောတယ်တက်ရောက်လာတယ်အကျိုးတက်ရောက်မှုဖြစ်ပေါ
ไส้สันดาฤอย่าต้อเด้กูตั้วเจินน่ะเนี่ยต้อเด้เป็ดกูถั่วไล่ตาต้อเด้มาเล่ๆจี้ยินดีกะลีๆกูมวยพွားแกตาต้อเด้มาเป็ดมวยพွားแกดิเออเผียหลองนี่มวยพွားดาแลนันโนบอมมาบ่ถ่าไอ้ตรงอ่ะลบนี้อิญญ์อุยินเนี่ยมาตั้วพี่แล้วมวยพွားดาสรต้อเด้มาเป็ดมวยพွားดาเว้เผียหลองนี่ก็แลต้อเด้มาเป็ดมวยพွားดิวะนั้นวิสสะสรเด้ ဒီရန်တော်လေးကလည်းတော်တယ်မှာပဲမွေးဖွားတယ်အတော်တယ်မှာမွေးဖွားပြီးတော့တိတ္တရမင်းသားနဲ့အရွယ်သူဖြစ်သည့်အတွက်ကြောင့်ငယ်တငယ်ချင်းကစားဖို့ကစားပဲစားတယ်မှာတော့တာဟပန်တုကိလိကပန်တုကိလာဆိုကလေးတွေကမြေမှုန့်နဲ့ကစားလို့မြေမှုန့်ကစားဖက်လို့ပြောတာ မြေကြီးထဲမှာကစားတာခုခေတ်တော့မြေကြီးထဲမှာမကစားတော့ဘူးအဆင်မြင်သွားသလားပါလားတော့မသိဘူးမြေကြီးနဲ့နည်းနည်းဝေးသွားပြီကွာเนาะရှေးတုန်းကတော့ကလေးသူငယ်တွေဟာမြေကြီးပေါ်မှာပဲကစားကြတယ်ပေါ့เนาะမြေမှုန့်ကစားပဲလို့စားပေးမှာတလို့ဆိုတယ်ပန်တုကိလိကတဟာရဖះလောင်းလေးနဲ့ကစားဖို့ကစားပဲသူ့ကိုဝစ်ဆလို့နာမည်ပေးထားတယ်ကစားပဲကစားပဲဖြစ်ပြီ ဒီလိုနဲ့အသက်ရွယ်ကြီးလာတဲ့အခါဖះလောင်းကမင်းသားဆိုတော့မြေရန်တော့တွေ့ကြမှာတွေ့မယ်ပေါ့ဖះလောင်းလည်းအိမ်တော်မှာကြပြီအသက်29နှစ်အရွယ်ရောက်တဲ့အခါမှာတောထွက်သွားတယ်အဲ့ဒီတောထွက်သွားတာဩသရင်ချလိုက်တဲ့အခါသူကလည်းပဲဖះလောင်းတောထွက်တယ်ဆိုတော့ငါလဲ တိတ်တထနဲ့တောတဲ့အတူလိုက်နေမယ်ဆိုပြီးတော့တငယ်ချင်းကိုခင်နေစိတ်နဲ့တိတ်တထနဲ့အတူလိုက်ပြီးငါလည်းတောတဲ့နေမယ်ဆိုပြီးတော့သူလည်းတောထွက်သွားတယ်တောထွက်တဲ့အခါသူမစုံစမ်းတာလားမသိလို့လားမသိဘူးဖះလောင်းတိတ်တထမင်းသားကဒီအနောမတောင်ကန်းကြီးကိုဖြတ်ပြီးတော့မကရတိုင်းဘက်ကိုရောက်သွားတယ် တိုင်းပြည်တွေအများကြီးဖြတ်ကျော်ပြီးမဂ္ဂရတိုင်းဘက်ရောက်သွားတယ်သူကတော့ကပိလဝုန်နဲ့အနီးဆုံးဖြစ်တယ်ဟိမဝန္တတောဘက်ကိုထွက်သွားတယ်နော်ရသော်ဘုရားကတောထွက်တယ်ဆိုတာတောတဲကိုသွားတာမဟုတ်ဘူးတရားရှာဖို့အတွက်ဘုရားခရာလို့ခေါ်တယ်မဂ္ဂရတိုင်းဘက်ကိုထွက်သွားတာအဲ့တော့ကမဂ္ဂရတိုင်းမှာဒီတရားဓမ္မကျင့်ကြံနေကြတဲ့သူတော်စင်တွေအများကြီးရှိတာ ไอ้ตัวรู้สิอ่ะหนีอยู่ပြီးတော့ကျင့်မယ်ဆိုပြီးတော့အဲ့ဒီဘက်ကိုထွက်သွားတာဒီဝဏ္ဏဝိဆာကတော့
ထထားတဲ့အတူနေမယ်လို့ဆိုပြီးတော့ထွက်သွားတဲ့အခါမှာသူကတော့ယသိကိုပြီးတော့ဟိမန္တာဘက်ကိုရောက်သွားတယ်အဲ့တော့သူမတွေ့ဘူးပေါ့ချောင်းနဲ့တည်တည်သူဆိုတော့နောက်ချောင်းနဲ့တရားတော်မှာရှာကြံပြီးနောက်ဆုံးဖျားဖြစ်တဲ့အခါမှာဖျားဖြစ်ပြီးဆိုတဲ့သတင်းဟာကပိလဝမှာသတင်းကြီးလာတယ်လေကပိတော်ကြီးကပင်လွတ်တဲ့အချိန်ထိအောင် ရသော်ဘုရားရဲ့အလောင်းတော်ဟာတိဋ္ဌာထတရားတို့တရားများရသွားလို့ဘုရားဖြစ်ရောက်သွားပြီဆိုတာတရားတွေဟောနေပြီဆိုတဲ့သတင်းတွေကကြားလာခုနှစ်နှစ်မြောက်မှာအဲ့ဒီသတင်းတွေကြားတော့အဲ့ဒီအခါမှာမြတ်စွာဘုရားရှိရဦးသူလိုက်လာတယ်เนาะမြတ်စွာဘုရားကိုရှိရလိုက်လာပြီးတော့ဒီမြတ်စွာဘုရားနဲ့တွေ့တယ်တွေ့တဲ့အခါမှာတရားနာ တရားနာရာနေပြီးတော့သူယန္တာဖြစ်သွားတယ်ဒါသူ့ရဲ့ဘဝအဲ့ဒီမှာသူယန္တာဖြစ်သွားတော့နောက်မြတ်စွာဘုရားကကပိလဝမြို့ကိုကြွလာတဲ့အခါမှာဘုရားနဲ့လာတွေ့တယ်သူကဟိမန္တာဘက်မှာပဲအနေများပုံရတယ်သူဒေသကပိလဝတို့ဘာလို့ဆိုတာဟိမန္တာတောင်တန်းမှာပဲရှိတာဟုတ်တောင်ချေမှာရှိတာ အဲ့တော့မြတ်စွာဘုရားနဲ့လာတွေ့တယ်တွေ့တဲ့အခါကျတော့သူကတောရကျောင်းမှာနေတာယဟန်တွေကသူ့ကိုမေးကြတယ်သူနဲ့စကားသမီးပြောတဲ့အခါမှာကိုရောတောထဲမှာတပါးတည်းနေတာတောထဲမှာပြောရလားလို့ဆိုတော့သူကဒီစကားကိုအမှတ်တရားစကားပြောပြတာဒါကြောင့်မို့လို့သူကနီလဖဝန္နာရုစီတာ စိမ့်စိမ့်ညို့ညို့နဲ့တောင်ကြီးတွေတောကြီးတွေဟာအလွန်ကိုလှတယ်တီတဝါရီတောင်ကြီးကဒီရေတကုန်နေတို့ရေအိုင်နေတို့ရေတကုန်တွေကကြာနေတယ်ဆန်းရေတွေတို့စိမ့်ရေတွေတို့ထွက်နေတာတွေဟာအလွန်အေးတယ်သူစိမ့်တရာ အလုံးကိုစင်ကြယ်မှုတွေရှိတယ်။သုံးဖို့စင်ကြယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေနားခိုရဖြစ်တဲ့အိမ်နာဂောဘကတင်ဆန္နာမူလီရွာချလိုက်ပြီးဆိုရင်ဂရိဘာယောင်ဏီတွေးတဲ့အသွေးရှိတဲ့ပိုးကောင်းလေးတွေမြေပြင်ဟာအမတ္တမလှတယ်။အဲ့ဒါတွေနဲ့ဖုံးလွှမ်းနေတဲ့တောကြီးတောင်ကြီးဟာသူ့စိတ်ကိုဖန်ဆာထားပါတယ်။သူဟာအဲ့ဒါတွေကိုကြည့်ပြီးတော့ တော်တောင်မှာပဲပျော်မွေးပါတယ်လို့ဒီစကားကိုပြောခဲ့တာအဲ့တော့တော်တဲ့တောင်တဲ့ဆိုတာတမန်ပုဂ္ဂိုလ်ကြီးပြောနိုင်ရတာတော့မဟုတ်ဘူးပေါ့နော်တမန်ပုဂ္ဂိုလ်ကြီးမပြောနိုင်ဘူးဒါကြောင့်ဒေသေလာရမယန္တိမံအဲ့ဒါလို့လှပတဲ့တောင်ကြီးတွေကသူ့စိတ်ကိုအမြဲတမ်းပျော်မွေးစေပါတယ်လို့တောအကြောင်းကိုယခုလို့ပြောပြီးအမှတ်တရားစကားပြောဆိုခဲ့တာဖြစ်တယ်ပေါ့ဟောအေး နောက်တစ်ပါးကတော့သူ့နဲ့ဆက်ဆက်ပြီးတော့နေတယ်နောက်တစ်ပါးကသူ့နဲ့သူ့ရဲ့တူတော်တယ်နော်သူတို့နှုတ်ဟာအဲ့တော့မောင်နှမနှစ်ယောက်ရှိတယ်ပေါ့သူ့ရဲ့နှမကမွေးတဲ့ကလေးတိဝကလို့ခေါ်တယ်အဲ့ဒီတိဝကရဲ့အမှတ်တရားစကားကလည်းမှတ်သားဖို့ရကောင်းတယ်ပေါ့ သူနဲ့ဘဝချင်းဆက်ဆက်ပြီးတော့နေတယ်အဲ့တော့သူ့စကြောင်းကိုသူရဲ့အမှတ်တရားစကားကိုနောက်ကြမှာနားထောင်ပြီးတော့ဒီတိဝကဆိုတဲ့ကိုရင်လေးရဲ့အကြောင်းကိုအရင်ပြောကြရအောင်သူ့ရဲ့တူဖြစ်တဲ့အတွက်ကြောင့်ဝဏဝိဇ္ဇအမှတ်တရားစကားပြောတဲ့တောထဲမှာပြောတဲ့ဝဏဝိဇ္ဇမထေရဲ့ တိဝကမထေအဲ့တော့တိဝကဆိုတဲ့တာမဏေတိဝကကအဲ့ဒီဝဏဝိဆမထေရဲ့နှမကမွေးတဲ့တူကလေးဖြစ်တယ်အများထဲမှာတောထဲမှာပဲနေတယ်ဟိမန္တာမှာနေတယ်အသက်အရွယ်ကလည်းမြတ်စွာဘုရားနဲ့ကြီးကောင်းကြီးမဲ့သို့မဟုတ်မတိတ်မရင်းပေါ့နော်တငယ်ချင်းဆိုတော့အဲ့ဒီလိုဘာပဲတော်တဲ့တော့မပါဘူးမပါပေမဲ့လို့
အဲ့တဲ့ရွယ်မကြီးမငယ်အရွယ်ဖြစ်လိမ့်မယ်အဲ့တဲ့ရွယ်တော်တော်ရလာတဲ့အခါလေးမှာသူ့ရဲ့နှမကသူ့သားကလေးဒီဝကဆိုတဲ့သားကလေးကိုပြောတယ်မင်းဦးကြီးကတော်တဲ့မှာတပါးတယ်သူလည်းအသက်အရွယ်ကြီးလာပြီအဲ့တော့သူ့ကိုပြုစုဖို့ရတဲ့မင်းလိုက်သွားမင်းဦးကြီးနဲ့တူတူနေလို့ ဒါတော့ကတဘာမှာပဲလေနော်မင်းဦးကြီးရှိတယ်ဝနဝိဆတော်တဲ့မှာသူနေတာဖြစ်တယ်မင်းဦးကြီးကိုသွားပြီးတော့ပြုစုပြီးတော့အဲ့ဒီမှာနေလို့ဆိုတော့သူကလည်းဒီကလေးကလည်းလိမ်ပါတယ်သူ့မွေခိုင်းတဲ့အတိုင်းပဲသူကတော်တဲ့မှာသူ့ဦးကြီးနောက်လိုက်သွားတယ်ပေါ့သွားပြုစုဖို့ဆိုပြီးတော့လိုက်သွားပြီးတော်တဲ့မှာသူကိုရင်ဟုတ်ကလေးနဲ့နေတယ်နော်ဘုရားဝိဆပြုစုပြီးတော့နေတယ် အဲ့တော့သူဟာသူကရောဘေဘွားကလာတာလုံးလို့ကြည့်လိုက်တဲ့အခါမှာ၃၀တက်ကဘာဒီကဘာကနေပြန်ကြည့်လိုက်ရင်၃၀တက်ကဘာကဝိသဗူမြတ်စွာဘုရားပွင့်တယ်အဲ့ဒီဝိသဗူမြတ်စွာဘုရားပွင့်တဲ့အခါမှာသူကတော့လူဘဝနဲ့ဖျားကိုကြုံတွေ့ခဲ့တာပုဂ္ဂိုလ်ဖြစ်တယ်ပေါ့ဝိသဗူမြတ်စွာဘုရားလက်ထက်မှာသူကလူလာဖြစ်လို့ဒီ တော်တယ်မှာလှဲ့လှဲ့အလုံးလုံးရင်းနဲ့ဝိသုမြတ်စွာဘုရားနဲ့မမျောလင့်မဲနဲ့ဆုံတွေ့ရတယ်ဆုံတွေ့တဲ့အခါဘုရားမြင်လိုက်တာနဲ့ပဲကြီးညိုသရာစိတ်ရှိပြီးတော့ရှ िख ိုးတယ်အနန္ဒမရှိတဲ့တိပင်ကတီးနေတဲ့တတိကိုမြတ်စွာဘုရားကိုလှူထမ်းတယ်ဒါသူ့လောက်ခဲ့တဲ့ကုသိုလ်တော်တဲ့တွေ့တဲ့ဘုရားကိုတတိလှူခဲ့တယ်အဲ့ဒီကုသိုလ်ကောင်းမှုကြောင့်သူဟာကောင်းရသူဒီတွေ ရောက်ပြီးတော့ အဲ့ဒီကုသိုလ်ကောင်းမှုကြောင့်သူဟာကောင်းရသူဒီတွေရောက်ပြီးတော့ဒီဗဒ္ဒကဘာမှာကသဗ္ဗမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာသူကသူတို့တူအကြီးနှစ်ယောက်အဲ့ဒီမှာလူဖြစ်ကြလာတယ်ကသဗ္ဗဘုရားလက်ထက်မှာခေါဏတော်ကလည်းသင်္ကန်းဝတ်တယ်လို့ဆိုတယ်နော်ပထမခိုဖြစ်တယ်ခိုးဘွားဆိုတော့သိမ်ကြဘူးတေသွားတယ်တေသွားပြီးတော့လူဖြစ်တဲ့အခါကသဗ္ဗဘုရားသာသနာမှာယဟန်ဝတ်ပြီးတော့နေတယ်အဲ
ตุ๊กก็แลอู้จี้เนี่ยอตุกัตตวะมญัสสวะพะยาเล่แท้มาส่งเมียนเนี่ยตรุตุ๊อี้เนี่ยอะหริมาติงก้าวบิ่รอกุตุกองมูรีลุกขึ้นจาเด้เนาะบวชสวะอะหริโลส่งซี้ตัดเด้อจ้องแม่รอลูรีหามาส่งญาอู้อจ้องตะคู่รอชี้ตัดเด้ปอเนาะอะหริมากอรมะมญัสสวะพะยาเล่แท้ยောက်ลาได้อาคาจารอ ခဏကဝဏဝိသမထေရဲ့တူဖြစ်လာပြီးတော့သူ့တိဝကလို့နာမည်ပေးထားတယ်တိဝကလို့နာမည်ပေးထားတယ်အဲ့ဒီမှာခဏကဝဏဝိသမထေကတော်ထဲမှာတပါးတဲ့နေတယ်တပါးတဲ့နေတာကိုသူ့ရဲ့နာမည်တော်ကကြားပြီးတော့သူ့သားလေးတိဝကကိုသူ့ဦးကြီးစီလွတ်တယ် မင်းဦးကြီးအသက်ကြီးပြီးတော့ပြီးတော့ပြုစုเนาะသူတယောက်တည်းဖြစ်နေတယ်တော့ပြုစုပါဆိုဆွေမျိုးဆိုတော့တားစင်မကင်ဘူးပေါ့เนาะအဲ့ဒါလို့လွတ်လိုက်တာတော့ပြီးတော့တော်ထဲမှာသူပြုစုလာကိုရင်ဘဝနဲ့ပြုစုလို့ဒါမို့လို့သူ့ကိုအသက်ရွယ်တော့ဖော်ပြမထားဘူးဒါပေမဲ့ကိုရင်ဘဝတိဝကဆိုတဲ့တာမဏေလို့စားထဲမှာတည်တော့ဆိုတယ်အဲ့ဒီကိုရင်ကသူ့ဦးကြီးကိုပြုစုရင်ကနေပြီးတော့ ဒီကိစ္စရှိလို့ရွာဘက်ကိုခဏပြန်လာမြို့ရွာဘက်ကိုခဏပြန်ပြန်လာတဲ့အခါမှာနေမကောင်းဖြစ်တယ်သူဒီကိုရင်လေးကနေမကောင်းဖြစ်တယ်နေမကောင်းဖြစ်တော့ဆေးတွေဘာတွေကုတယ်အတော်နဲ့မပြောက်ဘူးတော်နဲ့မပြောက်တော့သူကကြားနေတယ်ကြားနေတဲ့အခါမှာသူ့ဦးကြီးကစိတ်ပူစိတ်တော်မပူသူကရဟန္တာဆိုတော့เนาะ ตุ๊อูจีก็กวยบาลุจาณีแลไม่ติดรู้สุบิ๊ดไล่ล่ะตุ๊อูจีโกไดไล่ล่ะไล่ล่ะพี่รอตุ๊กวยเนี่ยลาพี่รอตุ่ยล่ะปอเนาะกวยเนี่ยลาตุ่ยพี่รอโยคะอโจจองเมพี่กวยเนี่ยอนีนามาปิสุยินเนี่ยตะนี้ตาตะนี้เฉยมาณีเฉยมา
မင်းတို့မင်းကြီးရဲ့သမီးတော်တွေဘာတွေကဆောက်လုပ်လှူထမ်းတာငါထိုက်ရှိတယ်အဲ့ဒါကိုရွှေချင်းငါထိုက်လို့ခေါ်တယ်မန္တလေးတောင်ရဲ့မြောက်ဖက်မှာရွှေချင်းရွာဆိုတာရှိတယ်ရွှေချင်းရွာကဝက်လက်ဘက်မှာနှစ်ရွာရှိတယ်အဲ့ဒီရွာတွေမြင်းနဲ့နီးတဲ့အရှိရွှေချင်းဆိုတာတစ်ရွာအနောက်ရွှေချင်းကတစ်ရွာဒီရွှေချင်းဆရာတော်ကြီးကအမြဲတမ်းတောမှာပဲဆောက်တည်ပြီးတော့နေတယ်ဒီဆရာတော်ကြီးတောရကျင့
ဒီ၄ခိုင်းကြီးက၄တောင်ရှိတယ်၄ခိုင်းကြီးညွတ်တင်လိုက်တဲ့အခါ၄တောင်ရှိတယ်၄ခိုင်းကြီးအဲ့ဒီ၄ခိုင်းမှာသူက၄တောင်ရှိတယ်အဲ့ဒီ၄တောင်နဲ့အပြန်900ဝေးရမှာတောရတယ်လို့ခေါ်တယ်အနည်းဆုံးအောက်ထက်ဆုံးအဲ့ဒါအဲ့ဒီတဲ့ဝေးဖို့ပဲရှိတယ်အဲ့ဒီနီးရင်တောရလို့မခေါ်ဘူးခုတောရကြောင်းတောရကြောင်းနဲ့ခေါ်တာအဲ့ဒါလောက်ဝေးမှာနော်ဒီ ဒါလိုက်လို့ရှိရင်900ရှိရမယ်ပေါ့ဒီလိုအကွာဝေးအခုခေတ်ဘယ်နှမိုင်တို့ဘာတို့ဒီလိုနဲ့ပြောတာမဟုတ်ဘူးတော့နော်အဲ့ဒါနဲ့ပဲတိုင်းရတိုင်းနေအဲ့တော့ရွှေချင်းဆရာတော်ကြီးတောရတဲ့နေရာဆိုပြီးတော့မန္တလေးတောင်ကြီးကလည်းခြားထားတယ်အဲ့ဒီအချိန်တုန်းကအခုလိုအိမ်နေပါတွေလည်းရှိတာမှမဟုတ်တာမန္တလေးတောင်ပတ်ဝန်းကျင်မှာဘာမှမရှိဘူးတကယ်တောနဲ့ချိပဲရှိတယ်တောတွေပဲရှိတယ်အိမ်နေပါတွေ
ဒီမှာရေတော်ရတယ်ဆိုပြီးတော့တော်ရကြောင်းဆောက်ပြီးတဲ့အခါမှာရွှေချင်းဆရာတော်ကြီးကိုပင်နောက်ပိုင်းရောက်တဲ့အခါကျတော့ဒီလက်နဲ့ဆက်ယုံနေပါလေဆောက်သလားမသိဘူးအဲ့ဒီပဲစီမှာလာပြီးတော့ထင်းကားဆက်ယုံလို့ဘာလို့လှုပ်သလားမသိဘူးဘယင်းရဲ့အလုပ်ဒီမလေးတောင်ဘက်ကိုတိုးချဲ့လာတဲ့အခါမှာ တော်မရဘူးဆိုပြီးတော့ရွှေချင်းဆရာတော်ကြီးကဘယ်ထီအောင်သွားတော့ဆိုရေတကွန်တောင်တို့ဘာလို့ရောက်သွားလဲเนาะအရှိတဲကရေတကွန်တောင်တို့ဘာလို့ထီအောင်သွားနေအဲ့ဒါအကြောင်းကိုပြောမလို့ရွှေချင်းဆရာတော်ကြီးကဘယ်တော့မှမြို့နယ်ယွာနယ်တော်မရတဲ့နေရာမှာအိတ်တယ်လို့မရှိဘူးတဲ့ကိစ္စဝိစ္စရှိလို့ရွှေချင်းတိုင်းမကြီးကိုပြန်လာရင် ညတန်ဃာတွေကိုဆုံးမအော်ရာပေးပြီးခိတ္တခဏမြားနားနေပြီးအာယုံမတက်ခင်ရှေရကွန်တောင်တို့ဘာလို့ပဲကိုကြွသွားတာရန်ကင်းတောင်တို့ရေရကွန်တောင်တို့ပဲကိုကြွသွားတယ်တောထဲမှာသွားနေတယ်အာယုံတက်ပြီဆိုရင်တောထဲမှာပဲအာယုံတက်တယ်မြို့ရွာမှာအာယုံမတက်ဘူးအခုလည်းပဲဒီဝနဝိသမထေကအဲ့ဒီသဘောပဲသူကအမြဲတမ်းတောရကြောင်းနေမှာသတင်းသုံးတာဖြစ်လို့ မျိုးရွာထဲမှာဘယ်တော့မှအာယုန်တက်အောင်ညအိတ်ပြီးတော့နေတာမျိုးဘယ်တော့မှမလုပ်ဘူးတဲ့ဒါကြောင့်မို့သူ့တူလေးနေမကောင်းတာကိုငါတူတို့သွားကြစို့နော်ငါဘယ်တော့မှရဟန်းဖြစ်ပြီးကြတဲ့ဘယ်တော့ခါမှမျိုးနာရွာနာမှာညအိတ်နေတာမျိုးမရှိဘူးသွားကြမယ်ဆိုပြီးနေမကောင်းနေတဲ့ကိုရင်လေးကိုလက်ဆွဲပြီးတော့တူကြီးနှစ်ယောက်တော်တဲ့ရှောက်သွားကြတယ် အဲ့ဒါလို့နော်အဲ့ဒါကိုသူ့ရဲ့အမှတ်တရစကားဟာဖြစ်သူပြောတာမှတ်တရစကားသူကြီးနှစ်ယောက်တော်တဲ့ကိုရှောက်သွားတာအဲ့ဒါကိုဒီကိုရင်လေးကတော်တဲ့ရောက်တဲ့အခါကျတော့သူ့ဦးကြီးကနေပြီးကမ္မထံအထုပ်ပုံလေးသင်ပေးတယ်ကမ္မထံထိုင်နေတွေသင်ပေးတယ်တရားရှိမှတ်ပေါ့နာပွားများအထုပ်ပုံလေးကိုသင်ပေးတယ်အဲ့သင်ပေးတာတွေကိုသူဟာ နိစနစ်ကြကြဝိပဿနာတရားချင်းချင်းကြိုးကိုအထုတ်တဲ့အခါမှာတိဝကဆွေကိုရင်လေးရလည်းပဲရန်တာဖြစ်သွားတယ်ရန်တာဖြစ်သွားတူကြီးနှစ်ပါးဟာတော်ထဲမှာပဲနေကြတယ်အဲ့ဒီဇလန်းလေးကိုသူကအမှတ်တရစကားဖြစ်ဒီကိုရင်လေးကပြန်ပြီးတော့ပြောတာသူပြောတဲ့စကားကဥပိ္ပစာယောမံအဝါစာဣတောကိစ္ဆာမသီဝကသူရဲ့ဥပိ္ပစေဆရာတော်က သူ့ကိုပြောတယ်တဲ့ဣတောကိစ္ဆာမသီကတိယကတို့ဒီကနေသွားချဆုထွက်သွားချဆုနော်မနေ့မိုးမလေးငယ်ဟိုရောက်အောင်အာယုံမတက်ခင်ဟိုရောက်အောင်တို့ထွက်သွားချဆုအားလုံးကတော့တို့တူကြီးနှစ်ယောက်ဒီမှာနေမကောင်းလို့နေတာဟိုကိုယ်လေးကိုခေါ်ပြီးတော့အဲ့ဒါတို့ဒီမှာမနေနဲ့သွားချဆုဆိုပြီးတော့သူ့ရဲ့ဥပိ္ပစေဆရာ ဝနဝိသမထေကအဲ့ဒါလို့ပြောခဲ့တယ်ဆိုတာလေးကိုသူကအမှတ်တရစကားနေနဲ့ပြောပြီးဂါမိမိဝတတိကာယောအရိညာမိကတံမနောဂါမိမိဝတတိကာယောငါရဲ့ကိုယ်ကာယကတော့ရွာထဲမှာနေတာဟုတ်တယ်ကိုယ်ရင်လေးကသူရွာထဲမှာသူနေရပေမဲ့လို့ဂါမိမိဝတတိကာယောသူ့ရဲ့ခန္ဓာကိုယ်ကယုတ်ခန္ဓာကြီးက
ကိုယ်ကာယကြီးကရွာမှာရှိတော်လဲပဲတဲ့အရိညာမေကတံမနောသူစိတ်လေးကတော့တောထဲမှာပဲရှိပါတယ်ရွာထဲမှာသူမပြောပါဘူးလို့ဆိုလို့တယ်နော်သူစိတ်ကအမြဲတမ်းတောထဲမှာပဲရှိနေပါတယ်အဲ့ဒါလေးကိုသူမှတ်တရပြောတာကာမေမေဝတ္တတိကာယောမင်းငါရဲ့ကာယောကိုယ်ကာယဟာကာမေဝတ္တတိရွာထဲမှာနေတာဖြစ်တယ်ဒါပေမဲ့လို့ မေမနောငါရဲ့စိတ်ကတော့အရိညာန်ကတံတော်ရဲပဲရောက်နေတယ်လူကရွာမနေပြီမဲ့လို့စိတ်ကတော်မှာပဲရှိတယ်တေဝတေမာနကောပိကိစ္ဆာမိနတ်တိသင်္ကောဝိသနတာမထနိုင်လို့လဲနေခြင်းလဲနေပါစေတော်ရဲရောက်အောင်သွားမယ်သူဦးကြီးခေါ်တော့လိုက်တယ်နေမကောင်းရဲ့ကြီးနဲ့ထားလိုက်သွားတာ လက်မောင်းလေးတွဲပြီးသူဦးကြီးကခေါ်လာလိုက်တော်တာပဲเนาะသေမာနကောပိအိယာတဲ့လဲနေပြီလဲနေစေကမူခိစ္ဆာမိမရောက်ရောက်အောင်သွားမယ်နတ်တိသင်္ကောဝိသနတံအမှန်တရားကိုသိတဲ့ပုဂ္ဂိုလ်အတွက်ဘာမှတွေ့တာစရာမရှိဘူးတဲ့လောကကြီးမှာဘယ်သူ့ကိုမှလဲတွေ့တာစရာမရှိဘူးဘဝကိုလဲတွေ့တာစရာမရှိဘူးပစ္စည်းကိုလဲတွေ့တာစရာမရှိဘူး ဘာကိုမှတွေ့တာစရာမရှိဘူးမသိလို့တွဲနေကြတာတဲ့နော်ဝိသနတ္တသိတဲ့အသိပညာရှိတဲ့ပုဂ္ဂိုလ်တွေဖို့သင်္ကောရာဂနဲ့တွေ့တာမှုတွေမာနနဲ့တွေ့တာမှုတွေဆိုတဲ့ကိရိတာနဲ့တွေ့တာမှုတွေဟာနတ်တိလုံးလုံးကြီးမရှိပါဘူးလုံးဝမရှိပါဘူးလို့တိဝကတာမဏေလေးကသူ့ရဲ့အမတ်တရားစကားကိုဒီလိုပြန်ပြီးတော့ပြောတာရဟန္တာဖြစ်တဲ့အခါမှာ ဒါလေးဟာသူ့ရဲ့ရင်ထဲနှလုံးထဲမှာဆွဲမြဲနေတဲ့အရာသာဖြစ်တယ်။သူ့ရဲ့ဥပ္ပဇ္ဇေဆရာကသူ့ကိုပြောတယ်။သွားကြစို့ဟေးဒီမှာမနေနဲ့ထိုတော်ထဲသွားကြစို့ထွက်ကြစို့ကိုကာယရွာထဲမှာရှိနေပြီမဲ့လို့စိတ်အနေနဲ့ကတော့တော်ထဲမှာပဲရောက်နေတယ်။အေးနောက်ဆုံးမှာအိယာထဲကမထနိုင်တော့မှပဲမရောက်ရောက်အောင်တွားပြီးတော့တွားမယ်။ တွေ့တာစရာဆိုတာတကယ်သိလာပြီဆိုရင်တန်တရားထဲမှာဘာကိုမှတွေ့တာစရာမရှိတော့ဘူးလို့ဆိုတာသူဟာရဟန်းနေကိုသူ့ရဲ့ဘဝအခြေအနေတစ်ခုသူပြောပြီးတော့အမှတ်တရစကားအနေနဲ့ပြောခဲ့တာဖြစ်တယ်အေးဒါကြောင့်ဝဏ္ဏမစ္စဝဏ္ဏဝိသမထေမြတ်ရဲ့အမှတ်တရစကားတော်ထဲမှာသူဘာကြောင့်ပြောတယ်ဆိုတာကို တရားအနေနဲ့မပြောတော့လည်းပဲသူဟာတော်ထဲမှာပြောတယ်ဆိုတာကာမဂုဏ်အာယုန်နေနဲ့ဝေးတဲ့နေရာကိုသူနှစ်သက်မြတ်လို့တယ်ဆိုတာကိုဖော်ပြတာပဲဖြစ်တယ်။တိဝကဆိုတဲ့တာမဏေလေးရဲ့တော်ထဲမှာပြောတယ်ဆိုတာလဲသူဦးကြီးရဲ့အဆုံးအမနဲ့သူဟာလိုက်နာကျင့်သုံးပြီးတော့တွေ့တာမှုတွေအားလုံးကိုပယ်ဖြတ်နိုင်လို့သူလည်းတော်ထဲမှာပြောတယ်ဆိုတယ်။တော်ပြောတဲ့သူအကြီးနှစ်ဦးတို့ရဲ့အမှတ်တရစကားကို ကြားနာကြရတာဖြစ်တယ်တရားချစ်ခင်သူတော်စင်ပြိဿဘောင်တို့မထေရမြတ်တို့ရဲ့အမှတ်တရစကားတွေဟာသူတို့ရဲ့ဘဝနဲ့ဆက်ဟပ်ပြီးတော့ပြောကြတာဖြစ်တော့ကြောင့်သူတို့ရဲ့အမှတ်တရစကားများသည်ဘဝအတွက်တန်ဖိုးရှိတဲ့စကားမျိုးတွေသာဖြစ်တော့ကြောင့်တို့တွေလည်းဘဝမှာအမှတ်တရတစ်ခုခုရရှိအောင်ကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိတရားထားပြီး တရားဓမ္မရရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။မေတ္တာပို့ရအောင်တတဝါများစွာဖေးယံကွာချမ်းသာကြပါစေတတဝါများစွာဖေးယံကွာ ချမ်းသာကြပါစေမေတ္တာရေချမ်းသုံးငါးဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါးဖြံငြိမ်းချမ်းကြပါစေသက်ရှိကြမ္မာ စေချမ်းသာလိုရာဆန္ဒပြေပါစေလိုရာဆန္ဒပြေပါစေ
Teshi Chamma Sichanla Luya Sanda Pjevasi Polanda Dukha Pingasa Mita Boni Dutingama Manodara Di Davidam Pawa Yandu Dukhanaka Mita Boni Dutingama Subambu Amida Dahu Yau Yupa Wing Wilamini Yau Yin Sheyu Bonsu Ya Jinyao Davidan Jime Odo Nozum Yaza Dadwa Dui Manodara di mimia pusin, eti lindi, yezin pitin, sinalondi hudo, ye I ye adrenai. Duka bingada, centaura, imiatida, daya, buenan, chana, duka, dihudo, gumodra, java nudi. Polanda wanda, shem, you womo lulia, genu, wejo, pubuenya, go nip, shivy. Tukanagali only that your shed dimbian, bidi hudo, yananudi, Bawa yan du kongs wa medwe, chain like vidi japasi go the di. Janina Jambabilo at the Watering Kala, Tama Buza, Atu, Tama the Membue, the Yard Lucien, Mibazum Yane, Lucien, Bibi Rui, Luramum Yago, Sanya Jayam, Pipare Kumya, Sierra Piata, SS one Lurana Yandre, Sierra Piaji, Capia, Karka Pie, Gosu Dulema, Sanya Biam Pipare Kumya, Ninja, the Yard Lucien, Mibazum Yan Pichado. ကွယ်လွန်သူဖခင်ကြီးဥတ္တမောင်အားယေစုရွေမိခင်ကြီးဒေါ်တောင်းမေအမဒေါ်ခင်တန်းဝှရွှေကြီးဒေါ်နွဲ့နွဲ့ပြုံးမိသားစုတို့မှာသင်္ကန်းနဲ့ဓမ္မပူဇာလူတော်ငွေကျက်၈သိန်းလှူဒါန်းရန်ဖြစ်ပါတယ်ခင်ဗျာဥစွာမိခင်ကြီးဒေါ်တောင်းမေအမဒေါ်ခင်တန်းတို့မှာသင်္ကန်းနဲ့ဓမ္မပူဇာ၅သိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ Kushweji, Tonon of Yomi Dazuru Marta Mabuza, Tongbing, Ludambi, and Pibarakana. Uben Shui, Dosan Wen, Tami, Doctor Pshutue, Let Hogatika. Nibinya Dekdu, Yernabong City, Yernabong Cyber City, Pinglema, the Yanada Foundation, the Ludong with Jet, the Bain, Ludambi and Pibarekmia.
Uping Uto e Mota, Mount Pi Pu Umi Dazum Habi Mat, Tingan Sakat Luran BMP Bali. စကိုင်းတိုင်းဒေသကြီးမုံရွေးချင်းမုံရွာနေဓမ္မသင်တန်းသူဒေါက်ခင်မြင့်ဆွေမှဓမ္မပူဇာတသိန်းပသိန်ကြီးမြို့နယ်ဇီဂျိုဂုံရွာကိုသိန်းလှိုင်မက်ခင်ဆမ်းမိသားစုတို့မှဓမ္မပူဇာတသိန်းပသိန်ကြီးမြို့ကိုစီသူအောင်မတ်အေဂရီဆိုးမိသားစုမှဓမ္မပူဇာ၅တောင်းကိုမျိုးစောဦးမတ်နွယ်နွယ်ဝင်းမိသားစုမှဓမ္မပူဇာ၅တောင်းပဒိညီဇီဂျိုဂုံယွာဥပြူဒေါ်သိန်းလှမိသားစုတို့မှဓမ္မပူဇာ38000ကိုတင်မိုးဝင်းမတ်တင်ကင်ဝင်းမိသားစုဇီဂျိုဂုံမှဓမ္မပူဇာ3000ဥခင်မောင်ထူးဒေါ်ခင်မိုးလှိုင်မိသားစုမန္တလေးမှဓမ္မပူဇာ5000ဒေါ်ရင်မေမိသားစုမှဓမ္မပူဇာ3000တရားနာပရိသတ်အပေါင်းသူတော်ကောင်းတို့မှလှူဒါန်းမှုဓမ္မပူဇာ45500စုစုပေါင်း95,000 3,500တို့အားအများကိုစားဥတည်မျိုးမြမလှူဒန်းပေးရန်ဖြစ်ပါရယ်ခင်ဗျာကျေးဇူးရှင်ဆရာတော်ဗျာယနေ့ညလှူဒါန်းမှုအစစတို့အား32ပုံကျင်လည်ကုန်သောလူနတ်မြမာဝိနည်းတတ္တဝါအပေါင်းတို့အားကုသိုလ်အမျှကိုစီရရှိကြစေရန်ရေဆက်သွင်းချဝေမျှလိုကြသည်ဖြစ်ပါ၍ရေဆက်ချတရားချင်းမြတ်တော်မူပါရန်ခြေတော်ဆုံးဥခတ်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာအားလုံးဆုံးကြရှင်ဖေယျာရှင်ဖေယျာဖေယျာတော်တို့သည်ธรรมะอติญญะธรรมะอติญญะยาสีมะตะเลยาสีมะตะเลนิพพานฉันตะโกนิพพานฉันตะโกเมมอปิไนมาโตจะเมมอปิไนมาโตจะธรรมะอติญญะธรรมะอติญญะยาสีสียังยาสีสียังชีตังจะเลยชีตังจะเลยธรรมะตะเป็นธรรมะตะเป็นชินจิปาပြုလုံးကြ၍အမတ္တဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုံးကြရသောအာထုပ်ပြုလုံးကြရသောတရားဟောရခြင်းတရားဟောရခြင်းဓမ္မဒေသနာဓမ္မဒေသနာတရားနာရခြင်းธรรมตวนะธรรมตวนะเตียรโดโกเตียรโดโกเปลุยะจินเปลุยะจินธรรมทานะธรรมทานะเตียรโดโกเตียรโดโกปูโซยะจินปูโซยะจินธรรมปูชาธรรมปูชากุตุเสรณากุตุเสรณาอภยาธุติอภยาธุติทุกขขะเตချုပ်ငြိယာမံချုပ်ငြိယာမံယနေ့ပံဤယနေ့ပံဤအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဖေယရှင်ဖေယဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကို
Ami Epa. Apo Apa. Seya the Mama Savi. Gavadu Gavada. Lunap Yama. Tandawa Miado A. Amya Amya. We have a goi. Kudo Amya. Kodi Yaja Goni Psiwe. Kose Nepsha. Chan Aja Di. Shija Baji Gondadi. Amya, Yura Muja Vagung Law, Tadu, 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 Jaja Damia, Amya, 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 Yura Muja Vagung Law, Tadu, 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 Jaja Damia. Amya, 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 Yura Muja Vagung Lo, Tadu, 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 Paya Amyasung Yerana, Taya Amyasung Yerana, Tanga Amyasung Yerana, Yerana Dumba Utai Tayui, Dila Gung, Damadi Gung, Pinya Gung, Dama Gung, Dopin, Bi Zono Mudo, Ananda Jizuro Shin Searo Shin Tumya Jia Shiku Buzo Pumyo Man Leo Tapanga Rojaya On Kamya Ogata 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 Kayaga Waziga Manoga Tapa Doda Katindo Abidugu Yogvazi Jin Ajunga, Pathama, Dutiya, Tatiya, Taji, Naji, Tungji, Myo, Om, Paya, Yerana, Taya, Yerana, Tanga, Yerana, Yerana, Nyatumaru, Ayu, Ati, Ali, Amya, Nasu, Muyi, Shikho, Buzo, Pumyo, Malayo, Abidio, we will send to the Gorogo, we not the do. My deva want on the Raya, Duki diga, you go bawa. Abiwa, the not delay that they sang Oda, Pasai no Sadaro, Dama, Wodandi, are you one or two Cumberland? Pires would appear, Louis Shimbea.